မြစီမပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဖေဖော်ဝါရီလ15ရက်နေ့မြစီမ News Hour မြစီမသတင်းအစီအစဉ်ကနေကြိုဆိုပါရစေ။ကျမတို့ငုခတ်တာပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့စစ်ကောင်စီကပြည်သူစစ်မှုထမ်းစင်ခေါ်ရေးဗဟုအဖွဲ့ကိုဖွဲ့စည်းလိုက်ပြီးအရန်တပ်ဖွဲ့ဥပဒေကိုလည်းစတင်အသက်သွင်းလိုက်တဲ့သတင်း။ပလဲမြို့မှာစစ်ကောင်စီတပ်နဲ့ပြူပူးပေါင်းရေးအဖွဲ့ကဒေသခံ6ဦးကိုဖမ်းဆီးပြီးနေအိမ်၄လုံးကိုမီးရှို့တဲ့သတင်း။မောင်တော်ဗောဒီကုန်းနေကြားဆောင်စခန်းကိုအေအေဝင်တိုက်ပြီးတော့စစ်ကောင်စီကလေရင်နဲ့ဘုံကျဲတဲ့တဲ့တင်မြောက်ကိုရီးယားကအရှိတ်ကန်ယူရန်စီကိုခရုစ်ဒုံးကြီးအများပြပြစ်လွတ်တဲ့တဲ့တင်တွေအပါအဝင်တခြားရေးကြီးတဲ့တင်တွေနဲ့စိတ်ဝင်စားဖွယ်တဲ့တင်တွေကိုတင်ဆက်ပေးသွားမှာပါပြည်သူ့ရေးစစ်မှုမထမ်းမနေရဥပဒေကိုလက်တွေ့အကောင့်ထဲပေါ်မဲ့ပြည်သူ့စစ်မှုထမ်းစင်ခေါ်ရေးဗဟုအဖွဲ့ကိုဖွဲ့စည်းလိုက်တယ်လို့စစ်ကောင်စီကဖေဖော်ဝါရီလ13ရက်နေ့ညပိုင်းကအမိန့်ကြေညာစာထုတ်ပြန်လိုက်ပါတယ်။အဲ့ဒီအဖွဲ့ကိုစစ်ကောင်စီရဲ့လက်ရှိကာကွယ်ရေးဝင်ကြီးဗိုလ်ချုပ်ကြီးတင်အောင်ဆန်းကဥက္ကဋ္ဌ၊ကြီးရည်လေးညီနိုင်ရီမူဗိုလ်ချုပ်ကြီးမမောင်အေးကဒုဥက္ကဋ္ဌအဖြစ်တာဝန်ယူထားပြီးစစ်ဥပဒေချုပ်စစ်ထောက်ချုပ်နဲ့ရှေ့နေချုပ်အပါအဝင်စုစုပေါင်းအဖွဲ့ဝင်18ဦးနဲ့ဖွဲ့စည်းထားပါတယ်။စစ်ကောင်စီကစစ်မှုထမ်းဖို့အတွက်လာစဉ်စစ်တင်နဲ့ပေးသွားမှာဖြစ်ပြီးတနှစ်မှာအမျိုးသားအမျိုးသမီး6000တာဝန်ထမ်းဆောင်ရမယ်လို့ထုတ်ပြန်ချက်အရသိရပါတယ်။စစ်မှုထမ်းတင်နန်းအပတ်စဉ်တစ်ခုကိုတင်နန်းသား9000နဲ့တင်နန်းကာလ4လကြာမြင့်မှာဖြစ်ပြီးတနည်းကိုတင်နန်း12ကြိမ်ပေးသွားမှာဖြစ်ကအမျိုးသမီးတွေကိုတင်နန်းအပတ်စဉ်9မှာခေါ်ယူသွားမယ်လို့သိရပါတယ်။ကျောင်းတက်နေသူတွေအလုံးလုံးနေသူတွေအနေနဲ့ယာယီရွှေ့နိုင်ပြီးတော့ကျောင်းပြီးချိန်နဲ့လုပ်ငန်းခွင်ပြီးတဲ့အခါမှာစစ်မှုထမ်းရမှာဖြစ်ပါတယ်။2019ခုနှစ်ဂျားပြတ်တကောင်စီရင်အရာမြန်မာနိုင်ငံမှာပြည်သူစစ်မှုထမ်းဥပဒေနဲ့ကိုက်ညီသူအမျိုးသား6.3%တန်းအမျိုးသမီး 9.8% တန်းစုစုပေါင်း 13 တန်းရှိပြီးအဲ့ဒီထဲမှာလိုအပ်သူတွေကိုခေါ်ယူပြီးလစာရိတ်ခါအပါအဝင်လိုအပ်တဲ့ပစ္စည်းတွေကိုထောက်ပံ့ပေးသွားမယ်လို့ဗိုလ်ချုပ်ဇော်မင်းထွန်းကပြောဆိုထားပါတယ်။မြန်မာတိုင်းငံလုံးမှာရက်ကွက်ပေါင်း 3,000 ကျော်နဲ့ကြေးရွာပေါင်း 6,000 ကျော်ရှိပြီးရက်ကွက်တစ်ခုမှာစစ်မှုထမ်းဖို့လိုအပ်သူ2ဦး2ဦးထက်မပိုနိုင်တာကြောင့်မိဘတွေစိုးရိမ်စရာမလိုဘူးလို့လည်းသူကဆိုပါတယ်။ဒါ့အပြင်အငြိမ်းစားစစ်မှုထမ်းနဲ့နှုတ်ထွက်စစ်မှုထမ်းတွေကို9နှစ်အထိစစ်မှုပြန်ထမ်းနိုင်တဲ့အရန်တပ်ဖွဲ့ဥပဒေကိုလည်းစစ်ကောင်စီကဖေဖော်ဝါရီ13ရက်နေ့မှာပဲအတီးပြုတ်အသက်သင်းသွားကြောင်းကြေညာခဲ့ပါတယ်။စစ်မှုထမ်းဟောင်းတွေကခေါ်သိမ်းခေါ်တိုက်သူတွေကိုပြန်လည်ခေါ်ယူသွားမှာဖြစ်ပြီးစစ်မှုထမ်းဖို့ညှင်းဆန်မယ်ဆိုရင်တော့3နှစ်ထက်မပိုတဲ့ထောင်ဒဏ်ဒါမှမဟုတ်ငွေဒဏ်နဲ့ဒဏ်ရစလုံးကိုချမှတ်နိုင်တယ်လို့ကြေညာချက်မှာဖော်ပြထားပါတယ်။အရင်တပ်ဖွဲ့ဥပဒေကိုလည်း2010ခုနှစ်အာဏာရှင်ဟောင်းဗိုလ်ချုပ်မူကြီးတန်းရွှေလက်ထက်နာအဖအစိုးရလက်ထက်မှာပြဋ္ဌာန်းခဲ့တာဖြစ်ပါတယ်။စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကတော့အရင်တပ်ဖွဲ့ဥပဒေအာဏာတည်တဲ့အမိန့်ကိုထုတ်ပြန်တာဟာစစ်မှုထမ်းဟောင်းတွေအနေနဲ့နိုင်ငံတော်ရဲ့ကာကွယ်ရေးအင်အားမှာပြန်လည်ထမ်းဆောင်နိုင်ဖို့တောင်းဆိုမှုတွေများပြားလာတာကြောင့်လို့ဆိုပါတယ်။ဥပဒေနှစ်ရက်ကိုအကောင့်ထဲပေါ်ဆောင်ရွက်တာကြောင့်ကာကွယ်ရေးအင်အားကိုတိုးမြင့်လာစေမှာဖြစ်တယ်လို့အဲ့ဒီလိုလှုပ်ဆောင်မှုအတွက်နိုင်ငံစည်းပွားရေးမဖြစ်မနေကောင်းဖို့လိုအပ်တယ်လို့လည်းဆိုပါတယ်။မြို့သားညီညွတ်ရေးအစိုးရ NUG ကတော့စစ်မှုထမ်းမနေရဥပဒေကိုပြည်သူတွေလိုက်နာစရာမလိုဘူးလို့ February 13ရက်နေ့ကချက်ချင်းကြေညာချက်ထုတ်ပြီးတုံ့ပြန်ထားပါတယ်။နိုင်ငံတော်ဝန်စီရေးရှုံးနေနေတဲ့စစ်ကောင်စီဟာစစ်မြေပြင်မှာပြည်သူတွေကိုလူသားတိုင်းအဖြစ်သုံးချဖို့ဒီဥပဒေကိုရည်ရွယ်ချက်ရှိရှိအသက်သွင်းလာတာလို့ဆိုပါတယ်ရှင်။ရခိုင်ပြည်နယ်အနောက်ဘက်နယ်စပ်မောင်တော်မြို့နယ်တောင်ပိုင်းဗောဒီကုန်းနယ်ကြားဆောင်စခန်းကိုရခိုင်တပ်တော်အေအေကဝင်တိုက်လို့တိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီကဂျက်တိုက်လေယာဉ်နဲ့ဘုံကျဲတိုက်ခိုက်နေတယ်လို့သိရပါတယ်။ဒီကနေ့ဖေဖော်ဝါရီ15ရက်နေ့မနက်အစောပိုင်းကစတင်ဖြစ်ပွားနေတဲ့တိုက်ပွဲဟာနေ့လယ်12နာရီအထိပြင်းထန်နေဆဲဖြစ်တယ်လို့ရခိုင်အခြေဆိုင်နေရီစရာသတင်းဌာနကရေးသားထားပါတယ်။မောင်တော်အငူမော်လမ်းမှာတည်ရှိတဲ့ဗောဒီကုန်းနယ်ကြားဆောင်စခန်းဟာကင်းချောင်း၊ရွှေရည်အေးနဲ့ခရီးမြိုင်စတဲ့နယ်ကြားဆောင်စခန်းတွေစုပေါင်းထားတဲ့စခန်းတစ်ခုဖြစ်ပြီးပြီးခဲ့တဲ့နိုဝင်ဘာလ28ရက်နေ့ကလည်းရခိုင်တပ်တော်ကစီးနင်းတိုက်ခိုက်မှုကြောင့်စခန်းမီးလောင်သွားခဲ့ပါသေးတယ်ရှင်။စကိုင်းတိုင်းပလဲမြို့နယ်လုတ်သားကြီးရွာမှာစစ်ကောင်စီတပ်နဲ့ပြူစောထီပူးပေါင်းအဖွဲ့ကဒေသခံ6ဦးကိုဖမ်းဆီးသွားပြီးနေအိမ်လေးလုံးကိုမီးရှို့ဖျက်ဆီးခဲ့တယ်လို့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့စီကသိရပါဗျ။ဖေဖော်ဝါရီလ13ရက်နေ့မနက်10နာရီလောက်ကစစ်ကောင်စီတပ်နဲ့အင်မတီကြီးရွာကပြူစောထီပူးပေါင်းအဖွဲ့ဟာလုတ်သားကြီးရွာကိုဝင်ရောက်ဖမ်းဆီးမီးရှို့ခဲ့တာဖြစ်ပြီးဖမ်းဆီးခံရသူ6ဦးမှာနှစ်နှစ်အရွယ်ကလေး2ဦးနဲ့မျိုးသမီး2ဦးပါဝင်တယ်လို့ပလဲပအဖတာဝန်ခံကပြောပါဗျ။အင်မတီပြူစခန်းကိုတိုက်ခိုက်ခဲ့တဲ့ drone ကလုတ်သားရွာဘက်ကလွတ်တယ်ထင်ပြီးစစ်သားတွေနဲ့ပြူစောထီတွေပူးပေါင်းအဖွဲ့ကရွာကိုလာပြီးမီးရှို့သွားတာဖြစ်ပါတယ်။နေအိမ်လေးလုံးမီးလောင်ဆုံးရှုံးခဲ့ပြီးကလေးငယ်တအူးအပါအဝင်ဒေသခံ6ဦးကိုလည်းဖမ်းသွားတယ်လို့ပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးတာဝန်ခံကိုစောထက်ကဆိုပါတယ်။လုတ်သားကြီးရွာဟာအင်မတီပြူစောထီရွာရဲ့တောင်ပံနမိုင်ခန့်အကွာမှာရှိပြီးတော့စစ်ကောင်စီတပ်နဲ့ပြူပူးပေါင်းအဖွဲ့ရဲ့ရန်ကြောင့်မကြာခဏထွက်ပြေးတိမ်းရှောင်နေရတဲ့ကြီးရွာလည်းဖြစ်ပါတယ်။အင်မတီပြူရွာမှာရှိတဲ့စစ်သားနဲ့ပြူတွေဟာ
င်းခါပြက်ရင်နီးစက်ရကျေးရွာတွေကဆန်တွေစီတွေလူရက်ခိုးယူကြတာတွေလည်းရှိပါတယ်။ရိတ်ခါပြက်တဲ့အခါမြို့ဆောင်တပ်အကူအညီနဲ့ရွာစဉ်လက်စစ်ကြောင်းထိုးပြီးလူရက်ခိုးယူကြတာလို့ဒေါင်းညိုတပ်ဖွဲ့ကတပ်ဖွဲ့ဝင်တအူးကလည်းပြောပါတယ်။ဖေဖော်ဝါရီလ23ရက်နေ့ကပလဲမြို့ပေါ်မှာအထိုင်ချတက်ဆွဲနေတဲ့စစ်ကောင်စီတပ်ကနီးစက်ရကျေးရွာတွေကိုလှည့်လည်စစ်ကြောင်းထိုးနေတာကြောင့်ကျေးရွာ9ရွာလောက်ထွက်ပြေးတိမ်းရှောင်နေရတယ်လို့လည်းသိရပါတယ်ရှင်။ကရင်မျိုးသားအစည်းအရုံး KNU တက်မဟာ9နယ်မြေဖောက်ပုံခရိုင်မှာရှိတဲ့စစ်ကောင်စီတပ်စခန်းနှစ်ခုကစစ်ကောင်စီတပ်သားတွေစခန်းစွန့်ခွာထွက်ပြေးသွားတယ်လို့ KNU မူဒရောသတင်းစင်ကသတင်းထုတ်ပြန်ထားပါတယ်။ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL PDF ပူးပေါင်းတပ်ဖွဲ့တွေက KNU တက်မဟာ9နယ်မြေအတွင်းမှာရှိတဲ့စစ်ကောင်စီစခန်းတွေကိုနေ့စဉ်ပိတ်ဆို့တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သားတွေစခန်းတွေကနေပြီးတော့စွန့်ခွာထွက်ပြေးနေရတာဖြစ်တယ်လို့ KNU ကဆိုပါတယ်။ဖေဖော်ဝါရီလ10ရက်နေ့မနက်ပိုင်းမှာလေကလေးကျူစစ်ကောင်စီစခန်းနဲ့ဖေဖော်ဝါရီလ17ရက်နေ့မနက်ပိုင်းမှာကျူလူစစ်ကောင်စီစခန်းတွေကစစ်ကောင်စီတပ်သားတွေဟာစခန်းစွန့်ခွာပြီးမော်ဖူးဗျူဟာစခန်းကိုပူးပေါင်းသွားတယ်လို့သိရပါတယ်။ချင်းမြန်တက်ရင်ခမာယ346ကစစ်ကောင်စီတပ်သားတွေအထိုင်ချတဲ့လေကလေးကျူစစ်ကောင်စီစခန်းဟာ KNU တပ်မဟာ9နယ်မြေမှာ1969ခုနှစ်ကစပြီးလာရောက်အခြေချတက်ဆွဲထားတာပါ။ကျူလူစခန်းကတော့2009ခုနှစ်မှာလာရောက်အထိုင်ချတက်ဆွဲတဲ့စခန်းဖြစ်ပြီးတော့အဲ့ဒီစခန်းတွေမှာ BGF တပ်ဖွဲ့ဝင်တွေထိုင်ချတယ်လို့မြေပြင်စစ်ဆေးရေးသတင်းရင်းမြစ်စီကသိရပါဗျ။အဲ့ဒီစခန်းနှစ်ခုကစစ်ကောင်စီတပ်သားတွေတွားရောက်ပူးပေါင်းတဲ့မော်ဖူးပြူဟာစခန်းကိုလည်းတမဟာ9 KNL ပူးပေါင်းတပ်ဖွဲ့ကအပြင်းထန်ဝိုင်းဝန်းပိတ်ဆို့တိုက်ခိုက်လျက်ရှိတယ်လို့သိရပါဗျ။KNU တမဟာ9နယ်မြေတဲကစစ်ကောင်စီစခန်းတွေကိုမြေပြင်ကနေပြီးတော့မှစစ်ကူရိတ်ခါမပို့နိုင်တော့တဲ့စစ်ကောင်စီတပ်ဟာရဟယင်ကိုအသုံးပြုပြီးစစ်လက်နက်ရိတ်ခါတွေပို့ပေမဲ့ရေရှည်ပို့ဆောင်မှုမစွမ်းတော့တာကြောင့်တပ်စခန်းတွေရုတ်သိမ်းပြီးမနီမဝေးမှာရှိတဲ့ပြူဟာစခန်းတွေစီကိုဇက်တိုက်ပူးပေါင်းနေကြတယ်လို့ KNU ကပြောပါတယ်ရှင်ရှမ်းပြည်နယ်တောင်ပိုင်းပအူးကိုပိုင်အုပ်ချုပ်ခွင့်ရဒေသစီဆိုင်မြို့နယ်မှာဒီကနေ့မနက်ပိုင်းကစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အရသာ2ဦးသေဆုံးခဲ့တယ်လို့ပအူးအမျိုးသားလွတ်မြောက်ရေးတပ်မတော် PNL ရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။စီဆိုင်မြို့နယ်ဟိုပုံးမြို့နယ်ကြားစီဆိုင်မြို့နယ်မိုင်40ကျော်အကွာမှာရှိတဲ့ပစာကလူးကျေးရွာကိုပြီးခဲ့တဲ့ဖေဖော်ဝါရီလ14ရက်နေ့မနက်10နာရီခွဲအချိန်လောက်မှာလေယာဉ်နဲ့ဘုံ5ချိန်တိုက်ခိုက်ဖျက်ဆီးခဲ့တာပါ။တိုက်ခိုက်မှုအတွင်းပြည်သူ2ဦးထိခိုက်သေဆုံးခဲ့ရပြီးပြည်သူ10ဦးထပ်မံထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ပစာကလူးကျေးရွာဘုံကျေးခံရမှုဖြစ်စဉ်နဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကသတင်းတုံ့ဆုံးတရားထုတ်ပြန်ထားတာမျိုးတော့မရှိသေးပါဘူး။ PNL ဘက်ကတော့အခုစစ်ကောင်စီရဲ့လှုပ်ရက်ဟာစစ်ရသွေးမှုကျူးလွန်ခြင်းဖြစ်တယ်လို့ပအိုးကျေးရွာဒေသခံတွေကတမင်တကာဖြက်စီးနေတဲ့ရက်စက်ရုံမာတဲ့လှုပ်ရက်ဖြစ်တယ်လို့လည်းဆိုထားပါတယ်။စစ်ကောင်စီဟာပြီးခဲ့တဲ့ February 10ရက်နေ့ကလည်းစီဆိုင်မြို့အနောက်ဘက်တနေရာကိုပေါင်900ဘုံနဲ့ဘုံကျေးတိုက်ခိုက်မှုတွေပြုလုပ်ခဲ့ပြီးနေ့စဉ်နေ့တိုင်းလက်နက်ကြီးတွေနဲ့ပြစ်ခတ်ဖြက်စီးကမြို့ရင်းကိုဝင်ရောက်ဖြက်စီးဖို့ကြိုးစားနေတာကြောင့်နေ့စဉ်နီးပါတိုက်ပွဲပြင်းထန်လျက်ရှိတယ်လို့လည်းဆိုပါရယ်စစ်ကောင်စီရဲ့လေကြောင်းနဲ့လက်နက်ကြီးတွေနဲ့တိုက်ခိုက်မှုကြောင့်ဘာသာရေးအဆောက်အဦခုနှစ်ခုထပ်မနေထိခိုက်ပျက်စီးခဲ့ပြီးအရသာနေ90နီးပါးလည်းပျက်စီးဆုံးရှုံးခဲ့ရတယ်လို့ PNL သတင်းနဲ့ပြန်ကြားရေးသတင်းထုတ်ပြန်ချက်များအရသိရပါရယ်ရှမ်းပြည်နယ်တောင်ပိုင်းပအိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသစီဆိုင်မြို့ကို PNL နဲ့မဟာမိတ်တွေထိန်းချုပ်နိုင်ခဲ့ပြီးနောက်ပိုင်းစစ်ကောင်စီဟာစီဆိုင်မြို့ကိုပြန်လည်ရရှိရေးအတွက်စစ်ရေးအပြင်လူမျိုးရေးပဋိပက္ခဖြစ်အောင်လှုပ်ဆောင်ဖို့ကြိုးစားနေတယ်လို့ဒေသရင်းတော်လှန်ရေးအင်အားစုတွေကပြောထားပါတယ်ရှင်ဒီရင်းသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါအခုတော့နိုင်ငံတကာသတင်းတွေနဲ့ဆက်ချင်ပါတယ်ဒီသတင်းတွေကိုတော့ကိုနေဦးမောင်ကပေးပို့ထားတာပဲဖြစ်ပါတယ်ရှင်ဆေးကြောက်ဂျယ်လီတွေတွေ့ရှိမှုနဲ့ဂျာမန်တယောက်ကိုရုရှားလေဆိပ်မှာဖမ်းဆီးတဲ့သတင်းကိုတင်ဆက်ပေးပါမယ်ရုရှားနိုင်ငံစိန့်ပီတာစဘတ်လေဆိပ်မှာအသက်38နှစ်အရွယ်ဂျာမန်အမျိုးသားတဦးကိုသူ့ရဲ့ခီးဆောင်အိတ်အတွင်းဆေးကြောက်ဂျယ်လီတွေတွေ့ရှိခဲ့ရတဲ့အတွက်ဖမ်းဆီးခဲ့ကြောင်းဂျာမန်နိုင်ငံသားရေးဝန်ကြီးဌာနကဖေဖော်ဝါရီလ14ရက်ဗိုလ်တွင်းနေ့ကအတည်ပြုလိုက်ပါတယ်။ဂျာမန်အမျိုးသားတဦးရဲ့ဒီအမှုဟာငွေရစေဝါမှုဖြစ်ကြောင်းအတည်ပြုနိုင်ပါတယ်လို့နိုင်ငံရေးဝန်ကြီးဌာနပြောခွင့်ရခရစ်စတီယန်ဝက်ဂနာကအင်္ဂါနေ့မှာပြောကြားခဲ့ပါတယ်။ပြည်မှုထင်ရှားစီရင်ခံရရင်ငွေရစေဝါမှုနဲ့ထောင်ဒဏ်9နှစ်ထိချမှတ်ခံရနိုင်ပြီးဂျာမန်အစိုးရအနေနဲ့အဲ့ဒီလူရဲ့ရှင်းနေတွေနဲ့အဆက်အသွယ်ရဖို့ကြိုးစားနေကြောင်းသူကဆက်ပြောပါတယ်။ဆိုပါအမျိုးသားဟာဆေးကြောက်ရွက်ပုံပါတဲ့Fin Green Go Bears တစ်စိတ် Plastic A တစ်ခုကိုတည်ဆောင်လာကြောင်းရုရှားအကောက်ခွန်ဌာနကပြောကြားခဲ့ပြီးအိတ်ထဲမှာ20 gram အလေးချိန်ရှိတဲ့ jelly တစ်ကြားလုံး6လုံးပါရှိတယ်လို့ဆိုပါတယ်။ဓာတ်ကွဲစစ်ဆေးမှုအရဒီ jelly တွေဟာဆေးကြောက်ပါဝင်တဲ့မွေးရည်ဆေးတစ်မျိုးဖြစ်ပြီးနေဆက်ဖြတ်ကျော်တည်ဆောင်ခြင်းမပြုဖို့တားမြစ်ထားတယ်လို့ရုရှားအာဏာပိုင်တွေကပြောကြားခဲ့ပါတယ်။
ခီးတဲ့အမျိုးသားကတော့သူ့ဇာတိမြေကစတိုးဆိုင်တစ်ခုကနေဒီဂျဲလီတကြားလုံးတွေကိုဝေယူခဲ့တာဖြစ်ကြောင်းနဲ့ရှေလျားတဲ့လေရင်ပြန်တမ်းမှုအတွင်အချိုးစားပြီးနှစ်နှစ်ချာချာအိတ်ဆက်ရတာကိုနှစ်သက်တဲ့အတွက်ဖြစ်တယ်လို့ဆိုပါတယ်ဆက်လက်ပြီးမြောက်ကိုရီးယားကအရှိတ်ကန်ယူရန်စီကို cruise တုံးကြီးအများပြပြစ်လို့တဲ့သတင်းကိုကြည့်ရအောင်ပါဒီသတင်းကိုလည်းကုမ္ပဏီဦးမောင်ကပဲပေးပို့တင်ဆက်ထားတာပါရှင်မြောက်ကိုရီးယားခေါင်းဆောင်ကင်ဂျိုအန်ဟာဒီနှစ်ထဲမှာအပြင်းထန်ဆုံးလက်နက်စမ်းသပ်မှုဒဇယ်တစ်ပိုင်းအဖြစ် cruise တုံးကြီးအများပြကို February 14ရက်ဗိုလ်တူနေ့ကအရှိတ်ပင်လယ်ပြင်ထဲကိုပြစ်ခတ်ခဲ့ကြောင်းဆိုစစ်တက်ကပြောပါရယ်ကင်ဂျိုအန်ကတောင်ကိုရီးယားကိုအဓိကရန်သူအဖြစ်ဒီနှစ်ထဲမှာပဲကြေညာထားပြီးပြန်လည်ပေါင်းစည်းရေးအတွက်ရည်ရွယ်တဲ့အစီအစဉ်အားလုံးကိုရက်ဆိုင်ကပိုင်တဲ့နယ်မြေကိုတလက်မမြအကျိုးကျော်ခံမှာမဟုတ်ကြောင်းချိန်ချောက်ခဲ့ပါတယ်။ပျုံယန်းဟာခရစ်တုံးကြီးတွေရေအောက်မှပြစ်ခတ်နိုင်တဲ့နျူကလ িয়ার စနစ်နဲ့လောက်စားတောင်သုံးအတန်ထက်မြန်တဲ့ပယ်ထိန်တုံးကြီးအပါအဝင်လက်နက်စမ်းသပ်မှုတွေကိုအရှိန်မြှင့်လှုပ်ဆောင်နေပါတယ်။မြစီမနျူးစ်အဝါမြစီမသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါကြီးစုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်